အလုံးမင်းငလာပါခင်ဗျာ SCD power solar မြန်မာမီတာစုံမအကြိုးစုံပါရခင်ဗျာကိုလက်ရှိကျွန်တော်ရောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးတင်ငမ်းညွန်းမြို့နယ်ကြီးပွားကြီးရပ်ကွက်ပင်လုံအင်ယာလေးကိုရောက်ရှိနေတာလည်းဖြစ်ပါတယ်ခင်ဗျာကိုလက်ရှိဒီရင်လေးမှာတပ်ဆင်ပေးထားတဲ့ solar အုပ်စုံလေးနဲ့အခြေမိတ်ဆက်ပေးပါမယ်ကိုလက်ရှိဒီမှာတပ်ဆင်ပေးထားကတော့ကျွန်တော်တို့ Purea Saving Inverter 242000ဝက်အင်ဗာတာလေးကိုချိတ်ဆက်ပြီးတုံးပေးထားလည်းဖြစ်ပါတယ် ဒါတော့ဘက်ထရီညောင်အုံး၄လုံးချိတ်သိပ်ပြီးတုံးပြေးတာလည်းဖြစ်ပါရဲ့ခင်ဗျာဆိုလာ 140W လေးချန်နဲ့တုံးပြူပေးတာလည်းဖြစ်ပါရယ်ရင်လက်ရှိကတော့ကျွန်တော်တို့ 2000W ပြည့်သွားဆိုင်ွင့် inverter နဲ့ battery ညောင်အုံးနှလုံးနဲ့ 140W နှစ်ချန်နဲ့အရင်တော့တည်ရင်မှာလက်ရှိသုံးပြူနေရအဲ့ဒါလည်းဖြစ်ပါရယ်ဒါကတော့အခုနောက်ပိုင်းမှာမီးပြတ်တာများလို့ကျွန်တော်တို့မီးထပ်ပိုးပြောအချိန်မြဲမြဲပိုးသုံးရတော့နောက်ထပ်ဆိုလာနှစ်ချန် video နှလုံးအောင်ထပ်တိုးပြီးတော့တဆန်ပြေးထားရတဲ့အနေအထားလည်းဖြစ်ပါရယ် ကုလဆီတေးမှာတုံးုပ်ပေးထားတဲ့အင်ဂျာလည်းဖြစ်ပါတယ်ခင်ဗျာဒါကကုနလာနှလုံးနဲ့ဆိုလာနှစ်ချက်ကိုကုနလာသုံးလုံးနဲ့ချိန်ဆက်ပြီးတုံးုပ်ပေးထားလည်းဖြစ်ပါတယ်ကုလဆီတေးမှာဆိုတော့လိုက်တင်လေးရှိရယ်ပန်ကာ TV လေးကိုအသုံးပေးတဲ့အိမ်လေးလည်းဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ဒီလိုပုံစံလေးကိုစိတ်ပါဝင်စားလို့ဆက်တွေ့ဆောင်နေမြတ်မှားယူချင်တယ်ဆိုလို့ရှိရင်ကျွန်တော် STD Power ဆိုလို့မြန်မာ့ဖုန်းနံပါတ်ဖြစ်တဲ့0996321660နဲ့0999530369တို့ကိုဆက်တွေ့ဆောင်နေမြတ်မှားယူလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ